ကျွန်တော်တို့ဝင်ကြီးဌာနအနေနဲ့ကတော့အားလုံးသိတဲ့အတိုင်းပေါ့လေဒီဒေါ်လာရေးကိုကျွန်တော်တို့ဟိုဆင်နွှဲတဲ့အခါမှာမူဝါဒအဓိကမူဝါဒအနေနဲ့ကျွန်တော်တို့နှစ်ရပ်ပဲရှိပါတယ်အပထမတစ်ရပ်ကတော့ဒီဒေါ်လာရေးအတွက်လိုအပ်တဲ့ဘဏ္ဍာရန်ပုံငွေကိုကျွန်တော်တို့အနေနဲ့ဖြစ်တဲ့အနည်းနဲ့ပေါ့လေအနည်းလမ်းပေါင်းစုံသုံးပြီးတော့ရှာမယ်ဆိုတဲ့ရည်မှန်းချက်ဖြစ်ပါတယ်အဒုတိယကျွန်တော်တို့မူဝါဒအနေနဲ့ကတော့ဟိုကျွန်တော်တို့ရန်သူရဲ့ပေါ့လေဝင်ငွေရလန်းတွေကိုကျွန်တော်တို့ဖြစ်တဲ့အနည်းနဲ့ဟန်တာပိတ်ဆို့ပြီးတော့ဖြတ်တော့မယ်ဆိုတဲ့ရည်ရွယ်ချက်ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဝင်ကြီးဌာနအနေနဲ့ကတော့ဒီဒေါ်လာရေးစစဉ်ကနေကအဲ့ဒီရည်ရွယ်ချက်နှစ်ရပ်ပေါ်မှာပဲကျွန်တော်တို့အဓိကပေါ့လေကျွန်တော်တို့ရက်တည်ပြီးတော့ဟိုစူးစမ်းဆောင်ရွက်လျက်ရှိပါတယ်ဘဏ္ဍာရန်ပုံငွေရှာဖွေရေးနဲ့ပတ်သက်ပြီးတော့လည်းအားလုံးသိတဲ့အတိုင်းကျွန်တော်တို့ဘောနေအချန်နဲ့ case ဟိုပါပေါ့နော် EOD program တွေ early partnership program တွေအကောင့်ကောက်တာတွေတွေ့ဦးတီရောင်းချတာတွေစသဖြင့်ပေါ့လေကျွန်တော်တို့ဆောင်ရွက်ခဲ့ကြတယ်ဒီသူကလည်းဒီတော်လည်းဟိုတကယ်ရုံရုံကြည်ကြည်နဲ့ပေါ့နော်ဒီစစ်အာဏာရှင်ကိုအမြစ်ပြတ်ချေမုန်းမယ်ဆိုတဲ့တန်တိတ်ထန်နဲ့ဒီသူကိုယ်တိုင်ကလည်းဒီအပေါ်မှာလိုက်ပါပြီးတော့ပေါ့လေကျွန်တော်တို့ဟိုဆောင်ရွက်ခဲ့တဲ့အတွဲဒီ fundraising program တွေပေါ့လေကျွန်တော်ရမုန်ဝေရှာဖွေ program တွေကတော့အောင်မြင်တယ်လို့ကျွန်တော်တို့ပြောရမှာပဲဖြစ်ပါတယ်ဒီအတွက်လည်းကျွန်တော်တို့ဒီຫນွေဥဖွံ့ဖြိုးရေးဘဏ်ဆိုတာကိုကျွန်တော်တို့စတင်ပြီးတော့စဉ်းစားခဲ့တာဖြစ်ပါတယ်အဲ့တော့ຫນွေဥဖွံ့ဖြိုးရေးဘဏ်ကပြန်ပြီးတော့ကျွန်တော်တို့အချင်းချုပ်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့မြို့သားညီညွတ်ရေးစုဝါစီမံကိန်းဘဏ္ဍာကိန်းနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနရဲ့အဓိကရည်ရွယ်ချက်နှစ်ရပ်လုံးနဲ့အကျုံးဝင်ပါတယ်အဲ့တော့ပထမရည်ရွယ်ချက်ကတော့ကျွန်တော်တို့ဒီຫນွေဥဖွံ့ဖြိုးရေးဘဏ်ကနေပြီးတော့ပေါ့လေအာရရှိလာတဲ့ပေါ့လေကျွန်တော်တို့အကျိုးမြတ်တွေကတော်လည်ရေးအတွက်ကျွန်တော်တို့ဟိုထောက်ပံ့နိုင်မယ်တော်လည်ရေးအတွက်ကျွန်တော်တို့သုံးစွဲနိုင်မယ်အဒုတိယချက်ကတော့ဟိုရန်သူရဲ့လက်အောက်ခံပေါ့နော်ကျွန်တော်တို့ဒီ banking ရန်တရားပေါ့နော်ဘဏ်ရန်တရားဘဏ်စနစ်ကနေပြီးတော့ပြည်သူလူထုအပေါ်မှာခေါင်းပုံဖြတ်နေတာပြည်သူရဲ့ဟိုဝေးကြီးပိုင်းဆိုင်ရာလုံခြုံမှုတွေကိုချိုးဖောက်နေတဲ့ကိစ္စရပ်တွေကိုလည်းကျွန်တော်တို့ဘက်ကနေပြီးတော့ပေါ့လေအကာအကွယ်ပေးမယ်အပြည်သူကိုယ်တိုင်ကိုလည်းကျွန်တော်တို့ဒီဘက်ကနေပြီးတော့လုံခြုံစိတ်ချရရတယ်ပေါ့နော်ကျွန်တော်တို့အနေနဲ့ဘဏ်ရန်တရားတစ်ခုကိုကျွန်တော်တို့ထူထောင်ပေးထားမယ်ဆိုလို့ရှိရင်ပြည်သူဘက်ကလည်းပေါ့နော်ဒီအကြံဖက်စစ်တဲ့ရဲ့လက်အောက်ခံသူ့ရဲ့အမိကိုနော်အမိကိုခင်းတယ်ပေါ့လေကျွန်တော်တို့ငွေကြေးရန်တရားတခုကိုထူထောင်နိုင်မှာပဲဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီနေ့ຫນွေဥဖွံ့ဖြိုးရေးဘဏ်ဒီအစိုးရရည်ရွယ်ချက်နှစ်ရလုံးကိုအကျုံးဝင်တဲ့ကျွန်တော်တို့အကောင့်ထဲပုံမှုဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီနေ့ရှင်းလင်းတင်ပြရမှာကျွန်တော်တို့ဒီ Spring Government ဘဏ်အနေနဲ့ပေါ့နော်ကျွန်တော်တို့စတင်တည်ထောင်ပြီးတဲ့အခါကျရင်ကျွန်တော်ရည်ရွယ်ချက်သရှိပြီးဆောင်ရွက်တယ်ပြီးတဲ့အခါပြင်းမှအဓိကဘယ်လိုသုံးဆွဲမလဲဆိုတဲ့ကိစ္စရပ်တွေကသုံးဆွဲလို့ရသလားဆိုတဲ့ဘေးကွန်းတွေလည်းရှိပါတယ်ပေါ့နော်ဒီတော့ပြင်းမှကျွန်တော်သုံးဆွဲလို့ရနိုင်တဲ့အဆင့်အထိကျွန်တော်တို့ဆောင်ရွက်ထားတာမျိုးရှိပါတယ်ပေါ့နော်ပထမဆုံးကျွန်တော်တို့ NUG Pay ကိုကျွန်တော်တို့ဆောင်ရွက်ခဲ့တာလည်းရှိပါတယ် NUG Pay ဆိုတာကတော့ကျွန်တော်ရည်ရွယ်ချက်ကတစ်မျိုးပါ NUG Pay ရဲ့ရည်ရွယ်ချက်ကကျွန်တော်တို့တော်လှန်ရေးရဲ့ငွေကြေးတွေအဓိကစီစဉ်ဖို့အတွက်ဆောင်ရွက်တဲ့ application ပါအခု STB ဘဏ်ကြတော့ကျွန်တော်တို့ဘဏ်စနစ်တစ်ခုလုံးကိုလည်ပတ်တဲ့ပုံတံတန်းအဲကျွန်တော်တို့ဆောင်ရွက်နေကြတဲ့ပုံအားလေးရှိတယ်ပေါ့နော်ရှိတဲ့အခါကျဒါလေး NUG Pay ဆိုနေအခုမြေပြင်မှာအတော်လေးတွင်းတွင်းကျကျအဲသုံးနေကြတာရှိသလို STB ဘဏ်လည်းဒီထုတ်နည်း၎င်းပါပေါ့နော်ဟိုဘဏ်လုပ်ငန်းစဉ်တစ်ခုလုံးအသုံးပြုလို့ရမယ်အခင်းကျင်းမျိုးထိကျွန်တော်စနစ်တကျဆောင်ရွက်ထားတာဖြစ်ပါတယ်ဒီစနစ်တကျဆောင်ရွက်ထားတဲ့အပေါ်မှာလမ်းညွှန်ချက်တွေကိုတိတိကျကျအာလိုက်နာပြီးတော့ပူပေါင်းဆောင်ရွက်ပေးကြဖို့လေကျွန်တော်အနေနဲ့မေတ္တာရက်ခံလိုပါတယ်အာပြည်သူအားလုံးပူပေါင်းပါဝင်မှသာဒီကျွန်တော်တို့ရဲ့ program တွေ project တွေဒါတွေဆိုတာကလည်းကျွန်တော်တို့အောင်မြင်လာမှာဖြစ်ပါတယ်ဒါတွေအားလုံးကလည်းကျွန်တော်တို့တော်လှန်ရေးကိုဥတည်ရဲ့ရည်ရွယ်တဲ့ဘဏ္ဍာရေးတိုက်ဆက်ကျွန်တော်တို့ဆောင်ရွက်နေတဲ့အားပဲဖြစ်ပါတယ်ပေါ့တော်လှန်ရေးတိုက်ဆက်တွေကျွန်တော်တို့ဒီဘဏ္ဍာရေးဤလန်းနဲ့ဘဏ္ဍာရေးလမ်းကြောင်းကနေပြီးတော့ကျွန်တော်တို့ဟိုတိုက်စစ်ဖွင့်လာတဲ့ data ဖြစ်တဲ့အနေဖြစ်လို့ပါဝင်ပူပေါင်းပါဝင်ကြဖို့ပဲတိုက်တွန်းလိုပါတယ်ကျွန်တော်တို့ဒီ timeline လေးကို session ပြရမယ်ဆိုရင်ဒီလာမယ့်စနေနေ့မှာ July 22ရက်နေ့မှာ UAT User Acceptance Test Soft Launch ကိုစပါမယ်ကဘာအနှံ့ပြမှာရှိထားပေးတာ Relationship Manager အစီအရောက်တရားအနေကျွန်တော်စပါမယ်ပြီးတော့ကုညီပြီးတော့ beta version ကို test လုပ်ပေးမယ်တကယ် live environment မှာအသုံးပြုပေးမယ် early account holders အယောက်1000ကိုလည်းကျွန်တော်တို့အတူတကွလက်တွဲပြီးတော့
တို့နဲ့ life environment မှာစပြီးတော့အသုံးပြုသွားပါမယ်။ပြီးတော့သူတို့ရှိက relationship manager ရှိကလည်းကျွန်တော်တို့ feedback တွေရမှာချိန်နေပါတယ်။အစပိုင်းမှာ system မှာတော့ perfect ဖြစ်ချင်မှာဖြစ်အောင်လေ။တက်နိုင်သလောက်အတူတကွာလက်တွဲပြီးတော့စိတ်ရှည်လက်ရှည်နဲ့ကျွန်တော်တို့ဒီ system ကို full version launch date ကတော့ကျွန်တော်တို့ August 9မှာ plan လုပ်ထားတဲ့နေ့ကြရင်တော့ spec တကယ်ကို ready ဖြစ်နိုင်မယ်လို့ကျွန်တော်တို့ဘက်ကလည်း target လုပ်ထားပါတယ်။နောက်တော့ကို့ bank account အနေကို direct Apple Pay, Google Pay အမတော်ရင် online shopping တွေမှာသုံးဖို့လဲ debit card ကိုအဆင်ပြေပြေနဲ့လွယ်လွယ်ကူကူနဲ့သုံးသွားနိုင်ဖို့လဲအဲ့ဒီ plan ကလည်းကျွန်တော် implement လုပ်ဖို့ season ရှိပါတယ်။ phase 2မှာအရေးကြီးတဲ့တစ်ခုကတော့နိုင်ငံတကာဘဏ်နေနဲ့ swift နဲ့ link လုပ်သွားဖို့နောက်တော့တခြားဘဏ်နေမှာနိုင်ငံတကာဘဏ်နေမှာ corresponding account arrangement တွေလုပ်သွားဖို့လည်းကျွန်တော်တို့က season ထားပါတယ်။